မင်္ဂလာပါဒေးလီဝတ်ဖြူကနေပြန်လဲပြီးတော့မှကျိုးဆိုပါတယ်ယနေ့ကျွန်တော်တို့ဆက်လက်ပြီးတော့မှခွန်အားယူပွင့်ရတဲ့ဒီနေ့ပြင်ဆင်ထားတဲ့နှုတ်ကပတ်တော်ကတော့ကျွန်စိတားစိဒီနေ့ယုံကြည်သူရဲ့အသက်တာထဲမှာကျွန်စိနဲ့သွားသလားမဟုတ်ရင်လည်းပဲကျွန်တော်တို့တားတဲ့တားဆိုတဲ့စိတ်နဲ့သွားသလားဆိုတော့အမှန်တမ်းအရေးကြီးပါတယ်မနေ့ကကျွန်တော်တို့ကခွန်အားယူပြီးတော့မှဆင်ခြင်ခဲ့တယ်လ
ဒီနေ့မှာကျွန်တော်ကဂျွန်စိတ်သားစိတ်လို့ကျွန်တော်ပြောတဲ့အခါမှာယုံကြည်သူတွေရဲ့အသက်တာထဲမှာကျွန်တော်မှန်ကန်တဲ့အသက်တာကိုရကြရင်မှန်ကန်တဲ့ယုံကြည်ခြင်းရှိမှဖြစ်ပါတယ်။မှန်ကန်တဲ့ယုံကြည်ခြင်းရှိဖို့ဆိုရင်ကျွန်တော်မှန်တဲ့အရာဒီကိုကျွန်တော်တို့ကယုံကြည်တတ်ဖို့ရတဲ့အမှန်တမ်းမှအရေးကြီးပါတယ်။ဒီနေ့ယုံကြည်သူတွေရဲ့အသက်တာထဲမှာယုံကြည်ခြင်းကြီးမားဖို့ပဲစူးစမ်းဖို့မဟုတ်ပဲနဲ့ကျွန်တော်တို့ယုံကြည်ခြင်းမှန်ကန်ဖို့လည်းကျွန်တော်တို့ကစစ်ဆန်းစစ်ဖို့လိုအပ်ပါတယ်ယုံကြည်ခြင်းမှန်ကန်ဖို့ကလည်းကျွန်တော်ကအမှန်တမ်းလိုအပ်တာဖြစ်ပါတယ်မှားယွင်းတဲ့ယုံကြည်ခြင်းမှာဘလောက်ပဲယုံကြည်ခြင်းအားကြီးကြီးကျွန်တော်ဟာယနေ့အသက်တာထဲမှာဖျားသခင်ရစီလိုသောရလတ်ဒီကိုမရဘဲနဲ့ယနေ့ဖျားသခင်နဲ့ဆန့်ကျင်ဘက်ကြသောရလတ်ဒီကိုပဲကျွန်တော်ရတယ်လို့ဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ကယနေ့မှန်ကန်တဲ့အသက်တာလိုချင်ရင်မှန်ကန်တဲ့ယုံကြည်မှုရှိဖို့လိုအပ်တယ်မှန်ကန်တဲ့ယုံကြည်မှုရှိဖို့ဆိုရင်ကျွန်တော်ကမှန်ကန်တဲ့အရာဒီကိုကျွန်တော်ကမှန်ကန်စွာယုံကြည်တတ်တော့အသက်တာကိုကျွန်တော်ကအမှန်တမ်းလိုအပ်တာဖြစ်ပါဒါကြောင့်မို့ကျွန်စိပါစေဆိုတဲ့နှုတ်ကပတ်တော်အဖြစ်ပြန်လည်ပြီးတော့မှခွန်အားယူကြရအောင်။ကျမ်းစာရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး6အပိုင်းငယ်28 29ထဲမှာဗာပြောလဲဆိုတော့သခင်ယေရှုကဘုရားခင်အလိုတော်ရှိသည့်အရာကကိုတော်စေလွတ်တော်မူသောသူကိုတင်တို့ယုံကြည်ကြစေရန်ပင်ဖြစ်၏ဟုမိတ်တော်မူ၏။လူတို့ကအကျွန်ုပ်တို့သည်ဘုရားသခင်အလိုတော်ရှိသည့်အရာကိုဆောင်ရွက်နိုင်ရန်အဘယ်သို့ပြုရပါမည်နည်းဟုမေးလျှောက်ကြ၏ကျွန်တော်ဒီထဲမှာကျွန်တော်အင်္ဂလိပ်လိုဆိုရင်တော့ Then they said to him What shall we do that we may work the works of God We may work the works of God Jesus answered and said to them This is the work of God that you believe in him whom he sent ဆိုဒီထဲမှာကျွန်တော်ယေရှုခရစ်တော်ကဘာပြောတယ်လဲဆိုတော့ယနေ့အလုတ်လုတ်ခြင်းအကြောင်းကိုပြောနေတာဖြစ်တယ်ဘုရားသခင်ရဲ့အလုတ်ကိုလုတ်ခြင်းယနေ့1စာအတွက်ပဲအလုတ်မလုတ်နဲ့တဲ့ခဏတာပဲကုံဆုံးသွားမဲ့အရာတွေအတွက်အလုတ်မလုတ်နဲ့တဲ့ထာဝရတည်မြဲမဲ့အရာအတွက်အလုတ်လုတ်ကြပါလို့ယေရှုခရစ်တော်ကသူ့ရဲ့တပည့်တော်တွေကိုတုံသင်တဲ့အခါမှာဒီစကားကိုနော်တပည့်တော်တွေနဲ့တခြားလူအုပ်တွေကိုတုံသင်တဲ့အချိန်မှာဒါကကျွန်တော်လူ5000ကိုနော်မုတ်5လုံးနဲ့သူကကြွေးမွေးတဲ့အပီးမှာပြောတဲ့အရာဖြစ်ပါတယ်အဲ့တော့လူအများကသူ့ကိုယေရှုကိုဗာမေးကြဆိုတော့အဲ့ဒါဆိုရင်ငါတို့ကဖျားသခင်ရဲ့အလုတ်ကိုလုတ်ဖို့ရင်အတွက်တဲ့ငါတို့ဘာလုပ်ရမလဲတဲ့အဲ့တော့ယေရှုခရစ်တော်ကဘာပြောတယ်လဲဆိုတော့သင်တို့ကဖခင်ရဲ့အလုတ်ကိုလုတ်ဖို့ရန်အတွဲတဲ့နော်ဖခင်သခင်ရဲ့အလုတ်ကိုလုတ်ဖို့ရန်အတွဲတဲ့ဖခင်သခင်ဆေလွတ်တော်သားတော်ကိုယုံကြည်ဖို့ရန်လိုအပ်တယ်လို့ယေရှုခရစ်တော်ကပြောတာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့အသက်တာထဲမှာဒီမှာ to work the work of God ကျွန်တော်ရဲ့အသက်တာထဲမှာယုံကြည်သူတွေအသက်တာထဲမှာကျွန်တော်သိပါကျွန်တော်ဂျမတို့ကဖခင်အတွက်အလုတ်လုတ်တဲ့အလုတ်သမားတနည်းအားဖြင့်ဖခင်သခင်ရဲ့ဂျွန်နေမဟုတ်ပဲနဲ့ဖရားသခင်ရဲ့အလုတ်ကိုလုပ်နေတဲ့ဖရားရဲ့သားသမီးတွေဖြစ်ပါတယ်ဟာလေလုယာကျွန်တော်တို့အားလုံးဟာယနေ့ဖရားသခင်အတွက်အစေခံဖို့ကြုံနေမဟုတ်ပဲနဲ့ဖရားသခင်ရဲ့အလုတ်လုပ်တဲ့အလုတ်သမားတနည်းအားဖြင့်ကြုံနေမဟုတ်ပဲနဲ့ကျွန်တော်တို့ جماعه တို့အားလုံးဟာဖရားသခင်အဖခမေးတော်ရဲ့ဖရားရဲ့အလုတ်ကိုလုပ်တော် We are doing the work of God နဲ့ We are working for God ကအမှန်တမ်းမနော်ချာနာတဲ့အရာဖြစ်ပါတယ်ယနေ့ကျွန်တော်ရဲ့စိတ်ထဲမှာ mentality ကျွန်တော်ရဲ့စိတ်ကဖရားအတွက်လှုပ်ဖို့ပဲကျွန်တော်ကရှိတယ်။ဖရားရဲ့အလုတ်ကိုကျွန်တော်တို့လုပ်တယ်ဆိုတာမြင့်မြတ်တဲ့အလုတ်ကိုလုပ်တဲ့လူတွေဖြစ်တယ်ဆိုတော့ကျွန်တော်တို့ကယနေ့အမှုတော်ဆောင်နေဖရားရဲ့သားသမီးတွေကဒီလိုမခံစားတဲ့အခါမှာအသက်တာထဲမှာနော်ဖရားရဲ့အမှုတော်ကိုဆောင်နေတဲ့စိတ်နဲ့ကြာခြင်းနဲ့ကျွန်တော်တို့ကရှိကြတာဖြစ်ပါဒီနေ့မှာကျွန်တော်ကခွန်အားပေးချင်တာဘာလဲဆိုတော့ကျွန်တော်တို့ဒီဟာဖရားအတွက်အလုတ်လုပ်နေတဲ့လူတွေမဟုတ်ဘဲနဲ့ဖရားရဲ့အလုတ်သမားတွေဖရားရဲ့အကျွန်တွေမဟုတ်ဘဲနဲ့ဖရားသခင်ဤအလုတ်ကိုလုပ်နေတဲ့ဖရားရဲ့သားသမီးတွေဖြစ်ပါတယ်Hallelujah. အဲ့တော့ဒီနေ့မှလည်းပဲမိတ်ဆွေရဲ့အသက်တာထဲမှာယုံကြည်သူဆိုရင်ယနေ့နေရာတိုင်းမှာဘုရားရဲ့အလုတ်ကိုလုပ်နေတဲ့လူဖြစ်ပါတယ်။ဘုရားရဲ့အလုတ်ကိုလုပ်ရင်ဘုရားရဲ့ရလရလာမှာဖြစ်ပါတယ်။ဒါပေမဲ့ဒီနေ့ကျွန်တော်တို့ဂျမတို့ရဲ့ယုံကြည်သူတွေရဲ့စိတ်ထဲမှာကျွန်တော်တို့ကဘုရားအတွက်လုပ်နေတဲ့ဘုရားအတွက်အစေခံနေတဲ့ဘုရားအတွက်ကြုံဒီဆိုတဲ့စိတ်နဲ့ကြုံစိတ်နဲ့ပဲဘုရားသခင်အဖခမဲတော်ရဲ့အလုတ်ကိုလုပ်တဲ့အခါမှာယနေ့ကောင်းကြီးဒီရှိပေမဲ့မင်္ဂလာတွေမရှိလာရခြင်းဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီကနံပါတ်1အနေနဲ့ဖခင်ယေရှုခရစ်တော်ကိုမေးကြတယ်။ဖခင်ရဲ့အလုပ်လုပ်ဖို့ရန်အတွက်တဲ့ငါတို့တွေဘာလို့ရမလဲ? We are not working
for God. We are working the work of God. ဖရာသခင်ဤအလုပ်ကိုလုပ်နေတဲ့သူတွေဖြစ်ပါတယ်အာမင်ဖရာသခင်အတွက်အလုပ်လုပ်နေတဲ့လူတွေမဟုတ်ပါဘူးယနေ့မြင့်မြတ်တဲ့အလုပ်ကိုကျွန်တော်လုပ်နေခြင်းဖြစ်ဖရာသခင်ဤအလုပ်ယနေ့လောကထဲမှာเนาะဘီလ်ဂိတ်တို့เนาะအရင်တုန်းကเนาะဆုံးသွားပြီဖြစ်တဲ့အခုဆုံးသွားပြီဖြစ်တဲ့စတီးဗ်ဂျော့ဘ်စ်တို့နဲ့အတူတူအလုပ်လုပ်ခဲ့တာကုန်ယူကြတယ်ဘာဆိုတော့သူတို့က Apple မှာလုပ်တယ် Steve Jobs နဲ့အတူတူလုပ်ရတယ် Bill Gates နဲ့အတူတူလုပ်ရဘူးတော်တော်မြင့်မြတ်တဲ့အလုပ်ပဲဆိုပြီးသူတို့ဟာနဲ့သူတို့ထင်ပြီးတော့မှသူတို့ရဲ့စိတ်ထဲမှာမြင့်ပြီးတော့မှယနေ့ဝမ်းသာကြတယ်ထို့နည်းတူပဲယနေ့ကျွန်တော်တို့ဟာဖယားသခင်အတွက်အလုပ်လုပ်တဲ့လူတွေမဟုတ်ဘူးဖယားသခင်ဤအလုပ်ကိုလုပ်နေတဲ့လူတွေဖြစ်ပါတယ်အာမင်ဒါကြောင့်မလို့ယုံကြည်သူအနေနဲ့ဒီနေ့မှာကြုံစိတ်နဲ့ဖယားအတွက်ပဲဆိုတဲ့အဥ္စာနဲ့မသွားပဲနဲ့ဖယားရဲ့သားဖြစ်တဲ့ဖယားရဲ့သမီးဖြစ်တဲ့ဖယားသခင်အဖရဲ့အလုပ်ကိုလုပ်နေတဲ့ဖယားသမီးဖြစ်တဲ့ဖယားသားဖြစ်တဲ့ဆိုတဲ့စိတ်နဲ့ကျွန်တော်တို့သွားရအောင်အဲ့မှာသွားတဲ့အခါမှာလွတ်မြောက်ခြင်းရတယ်ချီတောင်ခြင်းမရှိတော့ဘူးယနေ့ဖယားသခင်ရဲ့သားဖြစ်တဲ့ဖယားခင်သမီးဖြစ်တဲ့အဖရဲ့အလုပ်ကိုလုပ်နေတဲ့လူဒီဆိုတော့ကျွန်တော်ကတီးဖို့လိုအပ်တယ်ရောလူက15 29ထဲမှာเนาะဒီအကြောင်းကအားလုံးကသိတဲ့အကြောင်းဖြစ်တယ်ဘာကြီးကတဲ့ကျွန်တော်ဒီနှစ်ပေါင်းများစွာအဖ၏အစီကိုခံခဲ့ပါ၏ဒီမှာကျွန်တော်အားလုံးသိတဲ့အတိုင်းပဲပျောက်တော့သားအကြောင်းလို့ကျွန်တော်တို့ကကျမ်းစာထဲမှာတော့အများကြီးတွေ့ရပြီးမယ်အမှန်တကယ်ကတော့အဖရဲ့သားသမီးဒီအပေါ်မှာထားတဲ့စိတ်မြစ်တာနဲ့သားသမီးဒီကအဖအပေါ်မှာပြန်ပြီးတော့မှထားရမယ်စိတ်နေသဘောထားကိုဖော်ပြတဲ့ကျမ်းချက်ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကောင်းစဉ်ကပျောက်တော့သားအကြောင်းဆိုတော့ကျွန်တော်ပျောက်တော့သားကြီးပဲကျွန်တော်တို့ကအာရုံစရကြအမှန်တကယ်ကတော့အဖကနေပြီးတော့သူ့ရဲ့သားဒီအပေါ်မှာဘယ်လိုမျိုးစိတ်နေသဘောထားပြီးတော့မှသားတီကလည်းပဲအဖအပေါ်မှာဘယ်လိုနဲ့စိတ်နေသဘောထားတွေပိုင်ဆိုင်ထားရှိရမလဲဆိုတော့ပြတဲ့ကျမ်းစာဖြစ်ပါတယ်အဲ့တော့ဒီမှာအားလုံးသိတယ်ဒါပေမဲ့သားငယ်ကတော့အမွေတီတောင်းပြီးတော့မှသူကထွက်သွားတယ်နောက်ဆုံးမှအဖစီကိုပြန်လာတယ်အဲ့တော့အဖကနေပြီးတော့မှသူ့ကိုပိုင်ဆိုင်တဲ့အရာတွေလက်စွပ်တွေနော်ဝတ်လုံးတွေအကုန်လုံးပြန်ပေးတဲ့အပြင်သူ့ကိုပွဲပါလုပ်ပေးတယ်အဲ့ဒီအချိန်မှာပွဲလုံးနေတဲ့အချိန်မှာသားအကြီးကရောက်လာပြီးတော့မှဟာကျွန်တယောက်ကိုမြင်တာဘာလုပ်နေကြရလဲဒါတော့တီးမှုန်နေကြတာနော်ဆိုတော့ကျွန်ကနေပြီးတော့သားဒီခမရဲ့ညီလေးလေးပြန်လာပြီသူကနော်အဖရဲ့စီးစိမ်နဲ့ထွက်သွားခဲ့တော့ပေးမယ်အခုချိန်ပြန်လာတဲ့ခါမှာအဖေကနေပြီးတော့မှနော်အာနွားကြီးကိုတတ်ပေးပြီးတော့ညနေပွဲလုပ်ပေးနေတာဆိုတဲ့ခါမှာသူရဲ့စိတ်ကမှအမှန်တမ်းစိတ်ဆိုးတယ်အဲ့ဒါနဲ့နောက်ဆုံးမှအဖေကနေပြီးတော့မှထွက်လာပြီးတော့မှနော်အဖေကပြန်ထွက်လာတာသားကိုပြန်သားအကြီးကိုပြန်လာချောအဲ့ချိန်မှာသားအကြီးကပြောတဲ့စကားဖြစ်ပါတယ်သားအကြီးကတဲ့ကျွန်တော်ဒီတဲ့နှစ်ပေါင်းများစွာအဖ၏အစီကိုခံခဲ့ပါ၏တဲ့အဖ၏အမိကိုအဘယ်အခါမှမလွန်ဆန်ခဲ့ပါဘူးသူ့ရာတွင်တငယ်ချင်းများနဲ့အတူကျွန်တော်ပျော်ပွဲစားရန်အဖသည်အဘယ်အခါကမှစိတ်ကလေးတကောင်းကိုမှမပေးခဲ့ပါယနေ့အဖရဲ့အနီးဆုံးမှနေပြီးတော့မှသားစိတ်မရှိတဲ့သားကြီးဟာဆိုရင်အဖအတွက်အစီခံကသူ့မှာကျွန်စိတ်ပဲရှိတဲ့သားဖြစ်ပေမဲ့ကျွန်စိတ်ရှိတဲ့သားဖြစ်ပါတယ်အဲ့တော့အဖရဲ့ပိုင်ဆိုင်သမီးဒီချမ်းသာကိုဆက်ဖတ်မဲ့ဆိုရင်အဖေကနေပြီးတော့နှလုံးဟတ်ထိသွားတာပေါ့အဖေကအော်သားရေသားအဖေနဲ့အမြဲတမ်းရှိခဲ့တာပဲအဖေပိုင်တာသားပိုင်တာပဲဟာကိုကြိုက်တဲ့အချိန်မှာတငယ်ချင်းနဲ့ပါတီလုပ်လို့ရတာပဲဒါပေမဲ့ဘာသာတရားဆန်တဲ့လူတွေကဘာလို့လဲဆိုတော့မပြောရဘူးမပါရဘူးပါတီမရုပ်လို့ရဘူးအဖေအတွက်ပဲအလုပ်လုပ်ရမယ်အမှုတော်ဆောင်ဖြစ်တယ်ဆိုပြီးတော့ချင်းကျက်ပြီးတော့မှသူတို့ကအသက်ရှင်နေတာအကြီးဟာလဲထုံနေလေကောင်းတယ်အဖေအတွက်အစီဒီခံလာခဲ့ပြီဒီလောက်နှစ်ပေါင်းများစွာတဲ့ဒါအစီခံလာတာတဲ့ဒီသားအငယ်ကောင်ပြန်လာတော့မှဘာဖြစ်လို့တာတွေလုတာလေအဲ့ဒါနဲ့မှဒီထဲမှာကျွန်တော်တို့ကဘာကိုခွန်အားယူစေခြင်းတလဲဆိုတော့ဆင်ခြင်စေခြင်းတလဲဆိုတော့ယနေ့ကျွန်တော်ညီမတို့ဟာအဖနာမှာနေပြီးတော့မှကျွန်စိတ်နဲ့နေတယ်ဆိုရင်ကျွန်တော်ခံစားရတဲ့ကောင်းကြီးများပင်လည်းရင်ကျွန်တော်ပျော်မွေ့ဖို့မိသွားတဲ့လူတွေဖြစ်သွားလိမ့်မယ်။နော်။ကျွန်တော်အဖနာမှာနေနေပေမဲ့အဖပေးထားတဲ့အရာဒီကောင်းကြီးဒီကျွန်တော်ပိုင်ပြီးသားဖြစ်တဲ့အဥ္စာဒီအားလုံးဒီကိုပျော်မွေ့ဖို့မိသွားနေတဲ့ဖယားသခင်ရဲ့ကျွန်စိတ်ရှိတဲ့ယနေ့သားသမီးတွေရှိတယ်ဆိုရင်မိတ်ဆွေလည်းပဲယနေ့ဖယားသခင်ကိုချင့်ကပ်နေတာဟာကျွန်စိတ်ကြောင့်ပဲဖယားအတွက်ဘာလုပ်ပေးရမလဲနော်။ကျွန်တော်ပထမနေ့ချင်းဖရာသခင်ကနေမချင်းကက်စီရအဖအကျွန်တော်တို့အတွက်လုပ်ပေးတဲ့အရာတွေယေရှုတင်လိုက်တာဆိုတဲ့အစိတ်နဲ့ချင်းကက်စီခြင်းပေမဲ့အဖအတွက်ကျွန်တော်ဘာလုပ်ပေးရမလဲယနေ့ကျွန်တော်ပြောပြပါရစေဖရာသခင်မှာကြုံမလို့ပါဘူးဖရာသခင်ကကြုံလို့လို့လောကထဲကိုယနေ့ဆင်းကြွလာတာမဟုတ်ပါဘူးယေရှုခရစ်တော်လောကထဲကိုကြွလာတာဟာကြုံဒီလာရှာတာမဟုတ်ပါဘူးမိတ်ဆွေပျောက်နေတဲ့သားသမီးတွေကိုအဖစီပြန်လာခေါ်တာဖြစ်ပါတယ်အာမင်အဲ့တော့ကလာတီဒီထဲမှာကျွန်တော်တို့ဖတ်ကြည့်လိုက်ကျွန်တော်တို့ဟာယနေ့ကျွန်နေမဟုတ်တော့ဘူးဖခင်ရဲ့သားသမီးကြီးဖြစ်ပြီးဒါပေမဲ့ယုံကြည်သူတွေအသက်တာထဲမှာဝမ်းနည်းစရာအကောင်းဆုံးကဘာလဲဆိုတော့ယ
ယနေ့သားသမီးတွေဖြစ်ပေမဲ့ကြုံစိတ်နဲ့ဘုရားသခင်ကိုအဖကိုချင့်ကနေကြတော့မေဒါကြောင့်မလို့မိတ်ဆွေယနေ့ယုံကြည်သူရဲ့အသက်တာထဲမှာကြုံစိတ်နဲ့တွားနေသလားသားစိတ်နဲ့တွားနေသလားဆိုတာစင်ကြင်ပါယနေ့ကြုံစိတ်နဲ့ဆိုရင်အဖရဲ့ကောင်းကြီးမင်္ဂလာတွေမှာတော့မှမပျော်မမွေ့နိုင်တဲ့သူဖြစ်သွားလိမ့်မယ်ဒီနေ့ဘုရားသခင်ရဲ့သားအစစ်အမှန်ဆိုရင်ဘုရားသခင်လှုပ်ပေးတဲ့ပွဲတွေမှာပျော်မွေ့ရပြီးတော့မှတိမှုတ်ရပြီးတော့ဘုရားသခင်ရဲ့အဖနဲ့အတူကခုံရတဲ့အခွင့်ကိုဘုရားသခင်ကပေးကျင်တာဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့မိတ်ဆွေကိုဒီနေ့ daily worship ကနေပြန်ပြီးတော့ခွန်အားပေးဆင်ခြင်စေခြင်းတာကတော့ကြုံစိတ်နဲ့သွားနေသလားသားစိတ်နဲ့သွားနေသလားသင်ဟာကြုံမဟုတ်တော့ဘူးကျွန်တော်ဟာကြုံမဟုတ်တော့ဘူးသင်ဟာဖခင်သားသမီးဖြစ်ပြီးကျွန်တော်ဟာဖခင်ရဲ့သားဖြစ်ပြီးဆိုတာကျွန်တော်အသက်တာထဲမှာဝမ်းမြောက်ခြင်းနဲ့သွားဖို့ဖြစ်ပါတယ်ဒါကြောင့်မလို့ဘာသာတရားတဲ့ထဲမှာလွတ်မြောက်လာပြီးတော့မှဒီအဖရဲ့သားလုပ်တတ်ပါဒီနေ့ဒါကြောင့်မလို့ယနေ့လောကထဲမှာယေရှုခရစ်တော်ကြွလာတာဟာကျွန်တော်တို့ကြွန်လာရှာတာမဟုတ်ပါဘူး။ဒါပျောက်ဆုံးနေတဲ့ဒါသမီးတွေကိုပြန်လာပြီးတော့မှအဖစီကိုပြန်လာခေါ်တာဖြစ်ပါတယ်။ဒါကြောင့်မလို့ယနေ့ကနေစပြီးတော့မှငါသည်ကြွန်မဟုတ်ဒါဖြစ်ပြီ။ငါသည်ကြွန်မဟုတ်ဖခင်အတွက်အလွတ်လွတ်နေတဲ့သူမဟုတ်ပါဘူး။ဖခင်ရဲ့အလွတ်အဖရဲ့အလွတ်ကိုလုံနေတဲ့ဖခင်ရဲ့သားဖြစ်တယ်ဖခင်ရဲ့သမီးဖြစ်တယ်ဆိုပြီးတော့မှယနေ့ကနေစပြီးတော့မိမိရဲ့ယုံကြည်ချက်မှန်ကန်စွာယုံကြည်ပါမှန်ကန်သောအရာကိုမှန်ကန်စွာယုံကြည်ခြင်းမှာယနေ့ကောင်းကြီးမင်္ဂလာတွေရှိတယ်လွတ်မြောက်ခြင်းတွေရှိတာဖြစ်ပါတယ်ဆိုတာကိုဒီနေ့မှလည်းပဲထပ်လောင်းပြီးတော့မှခွန်အားပေးခြင်းပါတယ်ဖခင်ကောင်းကြီးပေးပါစေအာမင်